အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Samsung ရဲ့ A series မှာရေးစိမ်းခံပြီးဈေးအသက်သာဆုံးနဲ့ဝယ်လို့ရနိုင်တဲ့ Galaxy A35 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Galaxy A35 လေးကို unboxing မလုပ်ခင်မှာအနေငယ်လေးအတူချုပ်ပြောစရာအကြောင်းလေးတွေရှိပါတယ်A35 ကကျွန်တော်တို့မနစ်ကထွက်ခဲ့တဲ့ A34 နဲ့ရှင်လိုက်ရင်ပုံသဏ္ဍာန်သွင်းပြင်းအနေထားရအရင်မပြောင်းလဲသွားဘူးဆိုပေမဲ့တိုးတက်လာတဲ့အချက်လေးတွေတော်တော်များများရှိတယ်။ပါဝင်လာတဲ့ SoC A01380 ကကျွန်တော်ရခင် A54 မှာသုံးထားတဲ့ SoC ကိုပြန်လည်အသုံးပြုထားတာမှန်ပေမဲ့ဒီကျွန်တော် optimization တွေရပြီဖြစ်တဲ့အတွက် PUBG မှာဆိုရင် smooth extreme ရတာတို့ mobile legend ဆော့မယ်ဟေးဆိုရင် graphic setting တွေက ultra ပွင့်တာ row ဆိုတဲ့ feature တွေအားလုံးကိုသုံးလို့ရလို့ daily drive ကောင်းကောင်းသုံးဖို့အဆင်ပြေနိုင်တဲ့အနေအထားရှိတယ်ကျွန်တော်ဒီဖုန်းကိုနောက်မှာ unboxing footage အပြည့်အစုံရှိတယ်ပေါ့အဓိကသဘောကျတဲ့အချက်က A34 တုန်းကတိတ်မကြိုက်ခဲ့တဲ့ဒီ camera AI generative feature တွေကဒီကောင်မှာတော်တော်ကောင်းလာပြီပြင်ပြီးတော့ဓာတ်ပုံရိုက်လိုက်တယ်ပြင်ပြီးတော့ထွက်လိုက်တဲ့ပုံရိပ်က selfie မှာပဲဖြစ်ဖြစ် main camera မှာပဲဖြစ်ဖြစ်A35 မှာတော်တော်တိုးတက်လာတယ်ပေါ့ဗျာတော်တော်အဆင်ပြေလာတယ်အဓိက15 megapixel main camera ပါဝင်တာတွေ13 megapixel selfie camera တွေအသာထားပေါ့ရိုက်လိုက်လို့ပြန်ထွက်လာတဲ့ပုံရိပ်ကတော်တော်အဆင်ပြေတဲ့ရုပ်ထွက် skin tone တွေကိုရတာတွေးလိမ့်မယ်နောက်မှာ footage အသေးစိတ်ထည့်ပေးထားတယ်နောက်ထပ်ကတော့ battery 9000 mAh ကပုံမှန်ပဲဒါပေမဲ့charging ကောင်းကတော့ဒီကောင်းမှာမပါဘူးအခုလောလောဆယ်ကျွန်တော်တို့ first sale မှာဝယ်တော့25ကောင်းလက်ဆောင်ရနိုင်တယ်ပေါ့ဗျာအဲဒီ25 watt နဲ့ဒီ9000 mAh ကိုအားသွင်းရင်တော့ average တနာရီ15မိနစ်ဝန်းကျင်တော့အားသွင်းရမယ်အနေထားမှာရှိတယ် big quality ဘိုင်းအတွက်တိုးတက်လာတဲ့အချက်ကကျွန်တော်တို့မနစ်ကလိုပဲ back cover glass back ကိုသုံးထားတယ် frame ကတော့ plastic frame အဓိကတိုးတက်လာတာရှေ့မျက်နှာပြင်ရဲ့အကျန်းခံနိုင်မှုမှာဒီကောင်က Corning Gorilla Glass Plate ကိုသုံးပေးထားတာတိုးတက်လာတဲ့အချက်ပုံမှန်တိုင်းပဲ under display fingerprint ပါဝင်တယ်လို့ဒီ IP68 ပါဝင်တာဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ခွက်လောက်ရည်ထဲမှာစိန်ပြီးတော့သုံးလို့ရတယ်တကယ်စိန်ပြီးတော့သုံးလို့ရတဲ့ဖုန်းမှာfake လုပ်ပြီးကြော်ညာတာတွေမဟုတ်ဘူးဒါပေမဲ့ဒီကောင်ဒီရေဆိုးခံတယ်ရေစိန်ခံတယ်လို့ကြော်ညာလဲရေဝင်တော့အာမခံရမှာမဟုတ်ဘူးအဲ့ဒါတော့သိထားတဲ့အချက်ပါဒါကတော့သူ့ရဲ့ကျွန်တော်အသေးစိတ်တိုးတက်လာတဲ့အချက်တွေကိုရှေ့မှာအနေငယ်လေးပြောပြပေးလိုက်တာဖြစ်ပါတယ်အသေးစိတ် footage ကတော့နောက်ကကျွန်တော်တို့ရဲ့ unboxing video မှာတွားကြည့်ပေးပါအောင်ခင်ဗျSamsung Galaxy A35 5G ပါ RAM 8128GB version ကို73,900ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။ Scene Ejector User Guide Type C to Type C ကြိုးလေးပါပါမယ်။ဒါကတော့ကျွန်တော်ဒီနေ့ရဲ့မင်းသားကြီး Samsung Galaxy A35 5G လေးပါ။ Samsung Galaxy A35 5G လေးရဲ့ big quality design အသားနာပါကျွန်တော်တို့ဒီနေ့ပိုင်းခြားမှာမြင်ဘူးတဲ့ A05 တို့ A15 တို့ A25 တို့နဲ့အသားနာပုံစံတူတူပဲကျွန်တော်တို့ flat cover flat frame design ကိုပဲသုံးပေးထားတယ်ဒါပေမဲ့ဒီဘက်ဘေးလေးမှာတော့ဘောင်လေးမှာတော့မဆိုးတလောက်လေးတော့နည်းနည်းလေး cap လုပ်ပေးထားတာကိုတွေ့ရတယ်ဒီကောင်ရဲ့အားသာချက်အနေနဲ့ကတော့display အနေနဲ့ပန်ရှိုးလေးဖြစ်သွားတာပေါ့မနစ်ကထွက်ခဲ့တဲ့A34 မှာတော့ကျွန်တော်တို့နော်ရှိနေလာတယ်အခုကတော့ပန်ရှိုးနဲ့ဖြစ်သွားပြီကင်မရာပိုင်းအနေနဲ့လည်းမနစ်ကတက်စားရင်တိုးတက်လာတယ်လို့ပြောလို့ရတယ်နှစ်ကကျွန်တော်တို့48 megapixel main camera နေရာမှာ50 megapixel main camera ကိုထည့်ပေးထားတယ်နောက်8 megapixel ultra wide lens ရယ်5 megapixel macro camera ပါဝင်လာတယ်ပေါ့ big quality design အသားနာကတော့နောက်ဘက်က glass back ကိုပဲသုံးပေးထားတယ် glass back ဖြစ်တာနဲ့အညီနည်းနည်းတော့လက်ရထည့်နိုင်တယ် frame ကတော့ဒီကောင်မှာ plastic frame ကိုပဲသုံးပေးထားတယ်ပေါ့ဒီရှေ့ရမျက်နှာပြင်မှာတော့13 megapixel selfie camera ထည့်ပေးထားတဲ့အပြင် Corning Gorilla Glass Plate ကိုသုံးပေးထားတာပုံမအကျန်းခံပြီးတော့ပိုကောင်းတဲ့ touch screen ပါဝင်လာတယ်လို့ပြောလို့ရတယ် Sync slot ကတော့ Hi-Fi sync slot ဖြစ်ပြီးတော့ sync card 2 card ထည့်မယ်ဟဲ့ဆိုရင်တော့ memory card စိုက်လို့မရဘူးဒီတိုင်းကျွန်တော် sync card 1 card memory card ဆိုရင်တော့ရပါတယ်ဖုန်းရဲ့အထူအနေနဲ့ကတော့ 8.2mm ရှိပြီးအလေးချိန်209 gram နီးပါးရှိပါတယ်ကင်မရာဘက်ကတော့ကျွန်တော်အရင်ကြီးမထွက်ဘူးအပေါ်ဘက်မှာ sync slot လေးထည့်ပေးထားတယ် mic ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့
volume up down power button ပါမယ်အောက်ဘက်ချက်မှာ speaker တစ်လုံးပါမယ် mic ပါမယ် type C port ပါတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ set တက်လေးလုပ်ပြီးတော့ကြည့်ရအောင်ပါ display အနေနဲ့က 6.6 inch Super AMOLED display ကိုအသုံးပြုပြီးထားပြီးတော့ကျွန်တော် Full HD resolution နဲ့ကြည့်ရမယ် 120Hz refresh rate support ပေးတယ်ပေါ့ peak brightness ကတော့1000 nit အထိရမယ်လို့တော့ဆိုထားတာတွေ့ရပါတယ်ဒါပေမဲ့ Samsung ရဲ့ Super AMOLED display တွေကတော့ဘာပြောကြည့်လို့အမြင်နဲ့အဆင်ပြေတယ်ဆိုတာတော့အားလုံးသိပြီးသားဖြစ်မယ်ဖုန်းရဲ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့မနစ်က A54 မှာအသုံးပြုခဲ့တဲ့ Exynos 1380ကိုဒီမှာပြန်လည်အသုံးပြုပေးထားတာတွေ့ရပါတယ် security ဘိုင်းအတွက်ပါဝင်လာတဲ့ under display fingerprint ကလည်းအားလုံးသဘောကျစေမယ့်အချက်ဖြစ်ပါတယ် A35 လေးကို set up လုပ်ပြီးမြင်တွေ့ရမယ့်အနေအထားပါpeak bright နဲ့1000 nit ပေါ့နော်တော်တော်လေးနဲ့ဆိုရအနေထားမှာရှိတယ်ကျွန်တော်ပြူရင်း angle လေးတော်တော်ရပါတယ်ဒါ Samsung Super AMOLED ကြောင့်လည်းဖြစ်ပါမယ်ပေါ့နောက်တစ်ခုက Samsung ရဲ့ထုံးစံတိုင်းကျွန်တော် Google Service ဘာညာစိတ်ပူစရာမလိုတခါတည်းအသုံးပြုလို့ရနိုင်တယ်လို့ကျွန်တော်မြန်မာပြည် official တင်သွင်းရောင်းချတဲ့ Samsung နေမှာကတော့အားလုံးသိတဲ့အတိုင်း call recording အသုံးပြုမယ်ဟိဆိုရင်လည်း call recorder တခါတည်းပါတယ်အတန်ဖမ်းနေသည်လို့မအော်ဘဲနဲ့သုံးလို့ရတာဖြစ်တဲ့အတွက်တော်တော်များများဒီလုပ်ငန်းအတွက်အသုံးချမဲ့သူတော်တော်များများဒီကောင်ကိုရွေးချယ်ပြီးတော့အသုံးပြုကြတယ်လို့ပြောလို့ရတယ်။ပါဝင်တဲ့ကျွန်တော်တို့ဒီ feature တွေအနေနဲ့ display ကိုတစ်ချက်ဝင်ကြည့်အောင်ပေါ့နော်။ display မှာတော့ကျွန်တော်ပုံမှန် motion smoothness ကတော့ refresh rate ပေါ့။ refresh rate ကတော့သူက adaptive မှာထားတဲ့ height ဆိုရင် 120Hz ဒါမှမဟုတ် 16Hz 90Hz လိုအပ်တယ်လို့ချိန်ပြီးမယ်ပေါ့။တကယ်လို့ကိုကအနေဆုံးနဲ့ထားပြီးသုံးရင်တော့ 16Hz မှာထားပြီးတော့သုံးလို့ရပါတယ်။ eye comfort ရှိကတော့screen ကနေထွက်တဲ့ blue light တွေကို filter လုပ်မှာဖြစ်တဲ့အတွက်ဒီကောင်ဖွင့်လိုက်ရင်အဝါရောင်တန်းတဲ့ဘက်ကိုရောက်မယ်မျက်လုံးတက်တာမယ်နောက်တစ်ခါ color အရောင်ပေါ့ screen ရဲ့ color အရောင်ကိုပြင်ဖို့အတွက် screen မှုမှာကိုယ်စိတ်ကြိုက် color တွေကိုပြင်လို့ရတယ်ကျွန်တော်တို့ဒီမှာတော့ vivid နဲ့ပဲကြည့်မယ်ပေါ့ကိုကဒီ Super AMOLED ရဲ့အရောင်တောက်တွေမကြိုက်ဘူးအပြင်နဲ့တဘာဝဆက်တာကြည့်ရင်တော့ natural မှာထားပြီးကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ vivid မှာပဲထားပြီးကြည့်မယ်အဲ့ဒါမှ vivid ကိုမှကျွန်တော် white balance ကို cool tone မှာထားခြင်းလား warm tone မှာထားခြင်းလားထားပြီးတော့ပြောင်းလဲပြီးကြည့်လို့ရပါသေးတယ်နောက်ထပ်ကတကယ်လို့ကျွန်တော်ဒီ Samsung ဖုန်းတွေမှာပါတဲ့ဟာပေါ့နော်သုံးပြလာတော့မသိဘူးဒီ touch sensitivity ပေါ့နော် touch sensitivity ကိုပို့ပြီးတော့ကောင်းစေချင်ရင်ဒီ touch sensitivity လေးတွားပြီးတော့ဖွင့်လို့ရပါတယ်အဲ့ဒါတော့ကိုယ့်ရဲ့ Samsung ဖုန်းတွေမှာတစ်ချက်ရှာကြည့်ပေါ့နော်ဒါကတော့ display မှာပါဝင်တဲ့ feature တွေဖြစ်ပါတယ် software ဘိုင်းအနေနဲ့ဆိုရင် One UI 7.1 ကိုသုံးထားတယ် Android version 14 ကိုကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်နောက်ထပ်ကကျွန်တော် user တော်တော်များများမေးတဲ့ feature တစ်ခုရဲ့ advanced feature တွေကကျွန်တော်တို့ဒီ motion and gesture မှာတစ်ချက်ပြချင်တာပေါ့နော် lift to wake ကတော့ကျွန်တော်တို့ဖုန်းကိုကင်လိုက်တာတဲ့တခါတည်းဖုန်းပွင့်သွားတာ double tap လုပ်ရင် screen on မယ် double tap လုပ်ရင် screen off ပဲတော့ Samsung မှာတော့တခါတည်းဖွင့်ပေးပြီးသားပေါ့နော်အဲ့ဒါလေးကတော့ဒီမဲ့တကယ်လို့ပြင်ဆင်ကြတဲ့ height ဆိုရင် advanced feature တွေပါဝင်ပြီးတော့ပြင်လို့ရပါတယ်နောက် multi window တွေသုံးခြင်းနဲ့ height ဆိုရင်လည်းဒါ split screen သုံးဖို့အတွက်ဝင်ဖွင့်လို့ရပါတယ်ခင်ဗျနောက်ထပ်ကကျွန်တော်တို့ Dual Messenger ပေါ့နော် Facebook နှစ်ခုတို့ Messenger နှစ်ခုတို့သုံးရင်ဒီထဲမှာဝင်ပြီးတော့ကျွန်တော်တို့ on ပေးလိုက်ရင် Facebook နှစ်ခု Messenger နှစ်ခုသုံးလို့ရပါလိမ့်မယ်ဗျနောက် lock screen နဲ့ AOD ကတော့ bro screen ပိတ်ထားတဲ့ချိန်မှာ always on display ထားကြရင်ဒီမှာကျွန်တော်တို့ပြင်လို့ရပါတယ်ပေါ့စိတ်ကြိုက် always on display ပါဘယ်လိုအနေထားကြတော့ဒီပဲကျွန်တော်တို့ပြလို့ရတယ်ပေါ့နော်တော့ဒါဆို always on display အသုံးပြုတာဖြစ်ပါတယ်ကဲဟုတ်ပါပြီကဲအဲ့တော့နောက်ထပ်ကတော့ကျွန်တော်ကင်မရာကတော့ကျွန်တော်ရှိမှလည်းပြောခဲ့တယ်မနစ်ကထက်တော့ megapixel လေးပိုများသွားတယ်ရုပ်ထွက်အနေထားဘယ်လိုရှိတော့ကျွန်တော်တို့အနည်းငယ်ပုံရိပ်တွေကိုနောက်မှထည့်ပေးမယ်မိုးထဲမှာဘာတွေပါတော့ဆိုရင်မိုးထဲမှာတော့ pro မှုပါမယ် pro video ပါမယ် night မှုပါမယ်full move ပါမယ် panorama macro super slow motion high valley single take ပါမယ် video ကတော့ကျွန်တော်ရှေ့နောက်နှစ်ခုလုံးမှာ 4K ရိုက်လို့ရတယ်လို့တော့ပြောတယ်ဟုတ်ပါတယ် 4K ကိုသူက UHD 60 fps ကျွန်တော်ရိုက်လို့ရတာတွေ့ပါတယ် main camera မှာပေါ့ selfie camera မှာဆိုရင်လည်းUHD 30 fps เนาะ 4K 30 fps ရိုက်လို့ရပါတယ် photo အနေနဲ့ကတော့ကျွန်တော်တို့ပုံမှန်ဒီမှာ12 megapixel ရှိတယ်ပေါ့ကိုကတကယ်လို့50 megapixel ရိုက်ချင်တဲ့ဟိတ်ဆိုတော့ဒီမှာတစ်ချက်နေပြီးတော့ပြောင်းလဲပြီးတော့ရိုက်လို့ရပါမယ်နောက် portrait မှုပါမယ်ပုံမှန်ပါနေကြ fan feature လေးထည့်ပြီးထားတာကိုတွေ့ရပါတယ်အဲ့တော့ပုံရိပ်အရေးသွေးရတော့ကျွန်တော်နောက်မှာဘယ်လိုအနေထားရုပ်ထွက်တွေရတော့ကျွန်တော်တို့ထည့်ပေးထားပါမယ် A35 နဲ့ရိုက်ထားတဲ့ footage အရှုပ်ပုံတွေကိုထည့်ပေးလိုက်တယ် studio ထဲမှာရိုက်တဲ့ပုံရိပ်တွေမှာလည်း
boyfriend ဖြစ်တဲ့ကာလာလေးကိုရပြီးတော့တော်တော်အဆင်ပြေတယ်ပေါ့နော်အရင် over saturated မဖြစ်ဘဲနဲ့တဘာဝကြကြနဲ့လှတဲ့ပုံထွက်လေးကိုရတယ် selfie camera ကတော့တော်တော်တိုးတက်ကောင်းမွန်လာတယ် skin tone တွေကင်ထားတာကျွန်တော်သဘောကျတယ်အကန်းတန်လိုက်ရိုက်တဲ့နေရာမှာလည်းအရင်ဖွာလန်ကျဲမဟုတ်ဘဲနဲ့ထွက်တဲ့ပုံရင်ကတော်တော်အဆင်ပြေတယ် ultra wide lens ကတော့ထုံးစံတိုင်းအရင်ကြီးတော့မကောင်းဘူးရရင်တော့အဆင်ပြေတဲ့ပုံရင်တော့ရတယ် main lens ကတော့အဓိကတိုးတက်လာတဲ့အထဲမှာပါတယ်ပေါ့ပုံမှန် main camera နဲ့ရိုက်တဲ့ portrait တွေဒါလူပုံတွေရိုက်တဲ့နေရာတွေမှာလည်းသူ့ရဲ့ skin tone ကိုရုပ်ထွက်ကောဟာ A34 ထက်အများကြီးတာပြီးတော့ဘယ်လိုပဲပြော A35 နဲ့လူပုံတွေရရင်တော့ချိန်တဲ့ပုံတွေရမှာသိကြပါလေ Samsung Galaxy A35 ရဲ့ Exynos 1380မှာစော်ကစားရင်ရမယ့် Mobile Legends setting တွေပါဟာမိုက်သွားပြီပေါ့နော်မိုက်သွားပြီဆိုတာအဲ့တော့ A35 ဝယ်ရင်တော့ Mobile Legends ကို Ultra နဲ့ဆော့လို့ရပါမယ်သူကလည်း recommend အနေနဲ့ဆိုရင် graphic ကိုလည်း Ultra မှာ recommend ပေးထားတယ်နောက် frame rate ကိုလည်း Ultra မှာထားပြီးဆော့မယ်ဟိဆိုရင်တော့ဆော့လို့ရမယ်ပေါ့နော် okay Samsung fan တွေတော့မိုက်တယ်ဈေးကလည်းမိုက်တယ်လို့ graphic setting တွေလည်းများများဖွင့်နေပေါ့ LG ကကျွန်တော်တို့ကဒီကောင်ကိုမနစ်က A54 မှာကျွန်တော်စမ်းဘူးတယ်အဲ့တုန်းကထွက်ခါစားဆိုတော့ A54 မှာ graphic setting တွေအမြင်မရအောင် height ထိပဲပွင့်ခဲ့တာဒါပေမဲ့တစ်နှစ်ရှိသွားပြီပေါ့နော် DSOC ကမနစ်က1380နဲ့ A54 ကတစ်နှစ်ရှိသွားပြီအခု PUBG မှာရော graphic setting တွေကဘယ်လောက်ထိပွင့်သွားပြီတော့ကျွန်တော်ဝင်ကြည့်ရအောင်ပေါ့နော်အဲ့တော့ဒီမှာ graphic setting ပွင့်သွားပြီဗျเนาะကျွန်တော်တို့ smooth ဆိုရင် H20 ထားပြီးဆော့လို့ရတယ် 16 fps ဆော့လို့ရမယ် balance ဆိုရင် ultra HD ဆိုရင် ultra HDR ဆိုရင် ultra ထိစားပြီးဆော့လို့ရမယ်ပေါ့တော့ smooth H3 နဲ့ကောင်းကောင်းဆော့လို့ရမယ် device တော့ဖြစ်နိုင်တယ်နောက် sensitivity အတွက် gyroscope ကပို့ပပရှိလားကျွန်တော်တို့တစ်ချက်တော့ training room ထဲမှာဝင်ပြီးတော့စမ်းကြည့်မယ်ပေါ့နော်မြင်တဲ့အတိုင်းပဲပေါ်ပါတယ်ရွာတက်နေဆိုဒါမျိုးဂျာရိုရွာတက်နေဆိုဒါမျိုးကဲဟုတ်ပြီအဲ့တော့စမ်းကြည့်အောင်ကျွန်တော် training room ထဲမှာနည်းနည်းကျွန်တော်တို့ဝင်ပြီးတော့စမ်းကြည့်ရဲ့အနေထားမှာတော့သူ့ gyro ကတော်တော်ကြီးကိုကျွန်တော်တို့ပေါ်တာတွေ့ရပါတယ်အဲ့တော့အသေးသေးကတော့ကျွန်တော်တို့စမ်းပြီးမှာပဲသိနိုင်ပါမယ်လောလောဆယ်တော့ review တွေကတော့ကျွန်တော်လည်းကျမ်းမာရေးသိမ့်ကောင်းတော့နည်းတော့နောက်ကျရင်လည်းကြာနိုင်ပါတယ်အဲ့တော့လာမလားတော့ကျွန်တော်လည်းသိတော့မပြောတတ်သေးဘူးပေါ့နော်ကဲဟုတ်ပါပြီကဲတော့ဒါကတော့သူ့ရဲ့ PUBG setting ဖြစ်ပါတယ်အဲ့တော့နောက်ထပ်ကတော့ပါဝင်တဲ့display နဲ့အတန်လေးကိုစမ်းကြည့်ပါမယ်ဒီမှာပြောစရာရှိတာသူက speaker နှလုံးအနေနဲ့အလုပ်လုပ်ပေးပါတယ်အောက်ဘက်မှာ speaker တစ်လုံးပါမယ်ဒီ earpiece ကနေပြီးတော့အတန်လိုက်ထွက်ပြီးတယ်ပြီးတော့ dual speaker system သဘောမျိုးနဲ့အလုပ်လုပ်ပေးတာတွေ့ရတယ်အဲ့တော့အတန်ထွက်နားထောင်ကြည့်ရအောင်ပါ
ကဲတော့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပါပဲအတန် quality အနေနဲ့ဆိုလဲတော်တော်အဆင်ပြေတယ် speaker လည်းတော်တော်အတန်ကျယ်ပြီးတော့တော်နားထောင်လို့ကောင်းတယ်ပေါ့ bass တန်လည်းမစိုးဘူးတော်တော်အဆင်ပြေရတာကိုတွေ့ရမယ် display က viewing angle လေးမြင်ခဲ့မှာပေါ့နော် color accuracy ဘိုင်း brightness ဘာညာတော့အကောင်းဆုံးမဟုတ်ခဲ့ရင်တော့ဒီဈေးတန်းမှာတော်တော်အဆင်ပြေကြည့်လို့ရတဲ့ display ပါဝင်တဲ့ဖုန်းတစ်လုံးဆိုတာတော့သိကြတယ်အဲ့တော့ multimedia ဘိုင်းခံစားဖို့အတွက်ကတော့လုံးဝ perfect အနေထားမှာရှိတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ပေါ့နော် Galaxy A35 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်ဒီနှစ်မှာတော့ A35 မှာတိုးတက်ပြောင်းလဲမှုများများရှိလာတယ်လို့တော့ပြောလို့ရတယ် design ပိုင်းသူမြင်ရတော့တော်တော်များများဒီ big quality texture ဒါနာတော့အားလုံးသိတဲ့အတိုင်းဒီလိုပုံစံအနေထားပဲလာတာပေါ့နော်နောက်က glass back ကတော့နည်းနည်းလေးလက်ရထင်တာဒီမှာစမ်းနေတဲ့အချိန်ဒီမှာလက်ရထင်တာတွေ့ရတယ်တိုးတက်လာတာဆိုတာထက်ပေါ့ဗျာပြောရင်တော့ရည်စရာလဲကောင်းတယ်ဘာလို့လဲဆိုတော့ pan show ဖြစ်လာတာကိုပဲကျွန်တော်တို့ webcam လောက်ရမှာပေါ့အရင်နှစ်တည်းက A34 အထိကို pan show နဲ့မဟုတ်ဘဲနဲ့ notch နဲ့လာမှာဒီနှစ်ကတော့ pan show လေးနဲ့လုပ်ပေးလိုက်တယ်ချင်းနေပါစေတွေကတော့ Samsung အနေနဲ့တော့နည်းနည်းပါသွားတယ်ဒါပေမဲ့ကျွန်တော်တို့ဖုန်းတွေအားလုံးနဲ့ခြုံကြည့်ရင်တော့နည်းနည်းလေးဘယ်လိုပြောမလဲချင်းပါစေ line ရဖြူးနေအောင်မြင်တွေ့ရတာတော့ရှိတယ်ရုပ်ထွက် display အတန်ကတော့တော်တော် perfect ဖြစ်လာတယ်လို့ပြောလို့ရတယ်လို့ပါဝင်တဲ့ SoC Exynos 1380ကကျွန်တော် daily drive မှာဘယ်လောက်ပူနိုင်လဲ game ကြီးဆိုရင်ဘယ်လောက် battery စားတယ်ဆိုတာကျွန်တော်တို့မသိသေးပေမဲ့မနစ်ကတဲ့စာရင် optimization တွေအများကြီးရထားတာဖြစ်တဲ့အတွက်ဒါ mobile legend ဆိုမယ်ဆိုရင်လည်းဘာမှပြုပြင်ပြောင်းလဲစရာမလိုဘဲနဲ့ ultra mobile legend ကိုရတယ်လို့ PUBG မှာဆိုရင်လည်း smooth H20 ပွင့်လာတာ webcam လုံးဝမဲ့အချက်ဖြစ်တယ်လို့နောက်ထပ်က gyro လည်းပုတ်ပုတ်ပပဆော့လို့ရတာကိုကျွန်တော်တို့တွေ့ခဲ့ရတယ်နောက်တစ်ခုကကင်မရာတေချာတာတစ်ခုက A34 တက်အများကြီးပိုကောင်းလာတယ်လို့ပြောလို့ရတယ်။ဘာလဲဆိုတော့သူရဲ့ generative AI နဲ့ပြင်ပေးလိုက်တဲ့ပုံရိပ်တွေမှာ selfie မှာပဲဖြစ်ဖြစ် main camera မှာပဲဖြစ်ဖြစ် detail ကောင်းကောင်းရသလိုcolor ကြီးကအရင်ကြီး vivid ဖြစ်နေတယ်ဆိုတာထက်သဘာဝကြကြနဲ့လှတဲ့ပုံရိပ်လေးတွေကိုရိုက်လို့ရတာကိုတွေ့ရတယ်။ပြောချင်တာကတော့ camera ဘိုင်းကလည်းတိုးတက်လာတယ်လို့ပြောလို့ရတယ်ပေါ့ဗျာ။အနှစ်ချုပ်အနေနဲ့ကတော့ဗျာ overall ဒီကောင်မှာပါဝင်တဲ့ရှိသင့်ရှိထိုက်တဲ့ဟာတွေအားလုံးဒီတော်တော်ကောင်းကောင်းအသုံးချလို့ရတဲ့အနေအထားမှာရှိတယ်မကောင်းတာဆိုလို့ငွေသေးကြောင့်ဈေးက73သိန်းလောက်ဖြစ်သွားတာတော့မကောင်းတာလွဲပြီးတော့ကျန်တာကိုက Samsung fan ဖြစ်နေတယ်ဆိုရင်တော့ A35 လေးဟာ A34 တုန်းကအတွက်ပို့ပြီးရွေးချယ်တဲ့ device တစ်ခုအဖြစ်ရှိရလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing video လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ